ဖိလပိုင်ကံလို့ရှိချောက်တန်းတစ်ခုနိမှာတရုတ်ကင်းကျင်းဆောက်တဲ့တင်မောနဲ့အခြားတင်မောများဤရန်လိုတဲ့လေလျပြားနဲ့ပတ်သက်ပြီးတရုတ်တပ်အမတ်ကိုစင့်ခေါ်ခဲ့တယ်လို့ဖိလပိုင်ကမလ25ရက်မှာပြောကြားခဲ့ပါတယ်။တရုတ်ကလည်းအဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးကန့်ကွက်မှုများတံပြန်ပြုလုပ်ခဲ့ပါတယ်။ တရုတ်နဲ့ဖိလစ်ပိုင်ဟာတောင်တရုတ်ပင်လယ်မှာရေပိုင်နဲ့အငင်းပွားမှုများကာလကြာမြင့်စွာဖြစ်ပွားခဲ့တဲ့သမိုင်းကြောင်းရှိပြီးမကြသေးမီလားများကလည်းပိုင်နဲ့အငင်းပွားကြောက်တဲများအနီးမှာနှစ်ဖက်တင်မောချင်းချင်းထိပ်တိုက်တွေ့ဆုံမှုအကြိမ်ကြိမ်ဖြစ်ပွားခဲ့ပါရယ်လက်တရုံးထိပ်တိုက်တွေ့မှုဖြစ်စဉ်မှာမန္လာ၂၃ရက်နေ့နောက်ပိုင်းက spiritly ကျွန် nee းစ ma ုရှိ second torment တေ to um. to to ာင်ခုံနဲ့မလန်းပကဲမှာဖြစ်ပွားခဲ့တဲ့ဖြစ်ပြီးအဲ့ဒီဖြစ်စဉ်၌ကြောက်ချရဏထားတဲ့ဖိလပိုင်ရေတက်သင်္ဘောပေါ်မှာတက်ချထားတဲ့ဖိလပိုင်တပ်ဖွဲ့ဝင်များတို့ရဲ့ရိတ်ခါပြဲလဲဖြစ်တင်းပေးတဲ့ထောက်ပို့မရှင်တစ်ခုဆောင်ရစေတယောက်ကန်းကြီးဆောက်တက်ကဖိလပိုင်ထောက်ပို့သင်္ဘောကိုဟန့်ထားကာမိသားပိုက်ဖြစ်ထိုးခဲ့တဲ့အတွက်ထိခိုက်ပျက်စီးမှုများဖြစ်ပေါ်ခဲ့ပြီး တက်ဖွဲ့ဝင်3ဦးတည်းအရရှိခဲ့တယ်လို့ဖိလပိုင်ကပြောကြားထားပါဗျတရုတ်ကန်ဂျီဆောက်တက်က၎င်းကြီးလှုပ်ရွတ်အတွက်ကာကွယ်ပြောဆိုခဲ့ပြီးတရုတ်ရေပိုင်နဲ့သည်တော့အတင်းအာဏာမှကျူးကျော်ရန်ကြိုးပမ်းနေတယ်ပြည်ပတင်မောတစင်းကိုဥပဒေနည်းညီထိမ်းချုပ်ဟန့်တားကနှင်ထုတ်ခဲ့တယ်လို့ဆိုပါရယ်အဖြူရောင်တင်မောတစင်းက၎င်းနဲ့ဘေးချင်းရှင်လျက်ခုံမောင်းလာတဲ့တင်မောတစင်းကိုမိသက်ပိုက်ဖြစ်အဆက်မပြတ်ထိုးခဲ့တဲ့ဗီဒီယိုကလစ်များကိုဖိလပိုင်စစ်တပ်ကမန္လာ23ရက်မှာထုတ်ပြန်ခဲ့ပါဗီဒီယိုကလစ်တစ်ခု၌အဖြူရောင်တင်မောနှင်းက၎င်းတင်မောကို တပိုက်ပြည့်ပြိုင်းတို့ထုံးနေပုံကိုပြသထားပါရယ်နောက်ထပ်ဗီဒီယိုကလစ်တစ်ခုကတရုတ်ကန်ကျီဆောက်တက်ဟုသောတစိမ့်ပါရှိတဲ့အဖြူရောင်တင်မောဒစင်းဟာ Universal Male Forhu အမည်ရတဲ့ Philippines ထောက်ပို့တင်မောဟုအတီးပြုတ်ထားတဲ့မိ गो ယောင်တင်မောဒစင်းဤဥပိုင်းအနီတို့ချင်းကက်လာပုံကိုပြသထားပါရယ်အဲ့ဒီလို Hunter ခံရခြင်းကြောင့်ထိခိုက်ပျက်စီးခဲ့တဲ့တင်မောနဲ့နောက်ပိုင်းတွင်အကူအညီပေးရန်ရရှိလာတဲ့ Philippines ကန်ကျီဆောက်တက်မှအဆောင်လိုက်တင်မောဒစင်းတို့ဟာမူလရီမတ်ချက်ဖြစ်တဲ့ Philippines အခြေဆိုင်စကန်တက်ခုစီတို့အထောက်ပံ့ပစ္စည်းများ ရေတပ်အမှုတန်း6ဦးကိုပို့ဆောင်ပေးနိုင်ခဲ့ကြအောင်ဖိလစ်ပိုင်စစ်တပ်ကဆိုပါတယ်မန္လာ၂5ရက်မှာဖိလစ်ပိုင်နိုင်ငံဆိုင်ရာတရုတ်တန်ရုံကတရုတ်ရေပိုင်နဲ့တဲ့သူဖိလစ်ပိုင်သံမော်များတရားမဝင်ကျူးကျော်ခဲ့တယ်လို့ဆိုတာဖိလစ်ပိုင်အစိုးရထံကန့်ကွက်တိုင်ကြားခဲ့ပါတယ်ဖိလစ်ပိုင်ဘက်ကလည်းတောင်ကုန်းတွင်အလဲကျတာဝင်ထမ်းဆောင်မြေတပ်ဖွဲ့ဝင်များကို ပို့ဆောင်ပေးခြင်းနှင့်ရိခါဖြစ်တည်ရေးမစ်ရှင်ဆောင်ရွက်နေခြင်းကိုတရုတ်ကံကြီးသောတက်နှင့်ရေချောင်းလ ojoy တပ်ဖွဲ့ကရန်လိုတဲ့လောက်ရများကျွလုံမှုအပေါ်ပြင်းပြထန်ထန်ကန့်ကွက်ကြောင်းဖိလစ်ပိုင်နိုင်ငံ၏ဝန်ကြီးဌာနကမန္လာ၂၅ရက်မှာထုတ်ပြန်ခဲ့ပါတယ်။ဖိလစ်ပိုင်က Second Thomas တောင်းခုံကိုအရန်ကျင်တောင်းခုံဟုခေါ်ဆိုပါရီ။တရုတ်နိုင်ငံဆိုင်ရာဖိလစ်ပိုင်တန်ယုံကလည်းအစောပိုင်းဖြစ်စဉ်နဲ့ပတ်သက်၍တရုတ်နိုင်ငံ၏ဝန်ကြီးဌာနနှင့်အလားတူကန့်ကွက်မှုပြုလုပ်ခဲ့တယ်လို့သိရပါတယ်။